NFC အဲ့ထဲမှာ NFC ချစ်ပါတယ်ဖုန်းလေးအမှတွားပြီးထပ်လို့လိုက်လို့ရှိရင်ဒါကိုမြင့်မြတ်တွေ့ကြုံခဲ့တဲ့ထေရတာတကယ်ကိုကောင်းတဲ့အရာတစ်ခုလို့ပြောလို့ရတယ်ပေါ့နော်ဒီလေးဒါဒီလိုမျိုးတော့ရှိရပြောမလားငယ်ကို share ပေးချင်မလားလို့ဆိုတော့ sharing is caring ဆိုတော့ကျွန်တော်ဖြစ်ပြီးလာမလို့ကျွန်တော်ပြောတာ